Afghanistan, Pakistan, Nizet, Pietane, Niyama, Akudarin, Bet, Sawanga, Jimare, Mipu, Mu, Pipawi, Pakistan, Afghanistan, Go, Pietamo, Sansaini, Gondenga, Nyapia, Nimio Kega, Tesong, Shiwa, Tim, Nita, Lagerillo, Dawin Shidurika, Ibrana Saniaga, Piotakevari, Nananganja, Lucy Gare, Gondoine, Pietainia, Piet, Dokan, Nesa Gema, Ibra Sashiaga, Mipu, Mu, Pipa, Kebi, မြေပြုံမှုဖြစ်ပွားချိန်မှာခိတ်ကိုဖျက်ဖို့ကုန်တင်ရေးအစည်းတရားကြောင့်စောင့်ဆိုင်းနေရလို့ဆိုပါတယ်ပါကစ္စတန်အနောက်မြောက်ပိုင်းခိုင်ဘာပတ်ဂျွန်ခါဝါပြည်နယ်မှာဒီမတော်တဆမှုအတွင်းကုန်တင်ကအစည်း 20 နှစ်မြောက်ခဲ့တယ်လို့သိရပါတယ်ကျွန်တော်တို့အပြည့်အစည်းတွေရဲ့အကြောင်းရင်းကိုရှင်းလင်းစွာမသိရသေးပေမဲ့တာဝန်ရှိသူတဦးကတော့နေဆက်တဝိုက်မှာရှိတဲ့တောင်ကုန်းတွေမှာတိုးချဲ့ဖို့အစီအစဉ်နဲ့ဆက်ရန်တရားကြီးတွေကိုလာပေါင်းများစွာအသုံးပြုခဲ့တယ်လို့သိရပါတယ်